俩了吧？啊，罗马那么弱了，我的妈呀！都是都是猫吧？哎呀，哎呀，哎呀，我怎么能？我这个手机怎么能这样？那个对员嘛的，咱心里都不一样了。啊，这地方变谁了？给给的，人家他妈的也不会玩的。带我爸了呗？带我爸了呗？没有。找我爸了，人家也没记下来了。他都被溜的，咱心里都不一样了。妈个，都一万嘛边咯，不嘛不啥了嘛边。No define。好乖乖，咱心里都不一样咯。这个吧，这是十八的边咯。妈的，推广嘛，那推广都是些包呢。就是比刘兰写的都不一样咯。蓝眼的那假的，普通不会变成嘞，普通不会没拉掉变的，我那用李伯斌上面的这个，普通不会是什么的呢？就是被丢了蓝眼写的攻击比较旺呢。普信啊，那不是咱那都会少一点，那到就普信难玩玩的。妈个，文富啊！哎呦，里边没干啥。不能先讲，来讲。两路也行，两路也行。哎，来来来，我来给你做一个。妈搞的4万嘛，别弄。这个把这些红的包里面。喂喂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 喂蓝呀，对么高品的了，喏，可能是那个价。好些。妈个，都发一百元喏。我是普信单位的西边的喏，普信那个给呢。都发一百元喏。
ชิบะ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 ชิ
နာနဲ့၃၄ပြေးနိုင်မလားဟုတ်ကဲ့ပါကိုကျွန်တော်ဆက်ပြေးပါဗျာနော်ကိုမျိုးဆန့်ရေကိုရေကိုရေချက်ကိုရေဘုရားဘုရားဘုရားมันตั่วไปเว้ยนายดูไปเว้ยเนาะกูบ่ช่วยเลยกูกูမျိုးจ่อยกูกูไปอ่ะหมดเหรอโหดกูยีดูตึ้มไม่สิอยู่อ่ะกูเนาะกูช่วยกูยีကိုကိုထမင်းကြော်ဖို့မရှိရင်လည်းညနေမဖြစ်ကြနဲ့ဗျာနော်ကိုတို့နော်ထမင်းကြော်ဟိုလူရှင်းမဲ့ဒီလူရှင်းမဲ့ဆိုရင်ထမင်းကြော်နိုင်မှာကိုတို့ညနေဖြစ်နေကြကိုမျိုးကြော်ရေနော်ထမင်းကြော်စားရင်ကျွန်တော်ဖုန်းဆက်လိုက်ပါဗျာကျွန်တော်ကြွေးပါမယ်နော်ကိုမျိုးကြော်ရေဟုတ်တယ်ဗျာကိုမျိုးကြော်တို့ကပတ်သက်ရှင်းထမင်းကြော်စားပြီးတော့ပတ်သက်ရှင်းကလည်းဟိုလူရှင်းမဲ့ဒီလူရှင်းမဲ့ဆိုပြီးတော့ကိုလူရှင်းဒီလူရှင်းဆိုထထိုးကြတာပေါ့ကောင်းထမင်းကြော်တိုင်းပါပိုခလေးပိုင်တိုင်းပါဗျာနော်ဘီကုတ်နှလုံးပေါက်ပါပဲဗျာနော်မေတ္တာနေပြီးတော့ကိုးပါကိုကဲပြောလိုက်လွေးပင်းလာခဲ့မယ်လေကိုမျိုးကိုမျိုးဆန်ဟုတ်ကဲ့ပါကိုပြောလိုက်မယ်ဗျာနော်ကိုကိုမျိုးဆန်ဆိုတော့ဖိုးရှင်ပွဲပဲချင်းတော့ကွာဖိုးရှင်ဖိုးရှင်ပွဲပဲချင်းတော့ကွာမလို့ဆိုကိုကိုကဲရှိရအောင်ဟုတ်ပြန်အဝူးရ
ဘုရင်ဘွယ်လည်းဖြစ်မပွဲတိတ်ထားရယ်ဗျာနော်ကျိုးတာနော်ရက်တွေကြရင်လည်းနော်ကျွန်တော်တို့ကတေဝဲတွေကျွန်တော်တို့ပွဲကောင်းလေးလွှင့်ပြရယ်နော်ဘက95ပါဗျာနော်ဘာကဖိုင်နိုင်ပါဗျာနော်ဘမောရင်ဘီကုတ်ကတော့ပေါက်နေပြီနော်ဘမောရင်ဘီကုတ်တွေပေါက်သွားရင်တော့ဒါတကယ်လို့ရှုံးသွားနိုင်တယ်ဗျာအမှတ်သားကြီးနဲ့ဘက95ပါရဲ့ဗျာတော့မျောလဲကွာတော့လောက်ပဲရှိတယ်အဲ့တော့ကိုတို့လောက်ပဲရှိတယ်လောက်ပဲရှိတယ်အဲ့မျောလဲတနေ့ကမင်းကြည့်နေမှာငါထဲလိုက်တော့မလို့ချုံးပြီးထဲလည်းမတက်လာဘူးလောက်ပဲကျန်တယ်ကျန်ရည်ရတယ်ကြီးရတော့ရမ်းမများပါဘူးဗျာတော့ဒါ20နှစ်လောက်ဖြစ်တယ်ဗျ20နှစ်တောင်းလောက်ပဲဘာညံ့哦တော့ရေဘီကုတ်တွေကအလုံးလုံးနေဗျာနော်ကြဖို့အောင်တော့မကြောက်ဘူးဗျာနော်နက်လင်းမိပါတယ်ဗျာနော်မကတော့မတက်ပါဘူးဗျာ high five ပါရဲ့ဗျာရေရေရအနောက်ဘက်လို့ဒီလိုပါလေဘယ်လိုလဲချိုးရင်ရေးတင်နေပါလေလောမောကတ်လုံးမိသွားပါရဲ့ဗျာနော်မကတော့မတက်ပါဘူးဗျာ59ပါရဲ့မကစင်နိုင်ပါနော်တမတ်တော်ဝိုင်ပြဗျာဘီကုတ်တွေအလုံးလုံးနေဗျာနော်ကျွန်တော်ပြောသူပဲဖြစ်လာမလားတော့မသိဘူးဗျာဆေးပင်နိုင်ပါဗျာနော်ဘီကုတ်တွေပဲဘီကုတ်လို့ရအောင်ဒီပွဲဟုတ်တယ်ဗျာနော်ပွဲဆိုတာဟုတ်အောင်တော့ဘီကုတ်တွေကတကယ်ကိုကောင်းအောင်လေဗျာနော်အဲ့လိုမရဘူးအိတ်နိုင်ပါဗျာနော်အောင်တော့ဘီကုတ်တွေပေါက်သွားရင်ကိုကဲလို့ရှုံးသွားနိုင်တယ်ဗျာမအိမ်နိုင်ပါဗျအခုရှေ့မကြုံနောက်တာဆုတ်ပါမတူပါပါဗျာနော်နိုင်အောင်ရောက်ပါဗျာဘယ်ကွေးစင်ကြီးပွဲမရှိပါဗျာနော်စင်ကြီးကဘောတိတ်မပုတ်တော့ဗျာနော်ကျွန်တော်တို့ဘယ်ကွေးလဲဆိုကွေးမကွေးပါဗျာနော်တက္ကိဒကိုမကိုအာကြီးကွင်းပါဗျာနော်ဥအာကြီးပါကွင်းတိုင်းအကိုအာကြီးပါဗျာမတက်ရနေရတော့ဝေးသွားလို့ဗျာနော်လှုပ်ချိန်တော့မရလဲကြောက်ဝိုင်းကြောက်ဝင်တော့မှတ်ရမှာဗျာနော်စာမင်းကတော့အဲ့ရနိုင်အော့ပါဗျာနော်စာမင်းတို့တော့ပြောင်းလို့ခိုင်းမကနိုင်ဟောပါဗျာနော်ကျွန်တော်တော့မပါတော့လက်ကန်ထားတော့သိမငြိမ်ဟောလက်ကန်တော့တလုံးပောက်ပါပါဗျာနော်မကလက်နိုင်ပါဗျာနော်အမတ်သားကြီးကနေပြောတာဘီကိုတွေပြိုသွားတာဗျာနော်
วันไหนมาแม่เนาะเล่นพ่อมาว่ะเลยโอเคว่ะกูยิจนบ่เลยจริงๆเนาะจนตาลูกวินลาไปว่ะเนาะกูยิเนาะกูไม่จ่อยชมอ่ะจนไล่แชร์ดิลุบไปจ้าวเนาะไอ้แชร์ไม่ลุบดิกูคุยดูว่ะดิอ่ะมากะวันไหนเอาไว้กันเนาะพอตอนนี้บิโกดิอ่ะตลอดลุ้มๆเนี่ยมาวันไหนมาเปียเนาะนี่มาดูไหนมาเปียเนาะอแมกะตက်ว่ะอยู่เนาะอแมกะตายอ่ะนี่โซามิเปียงหลุดเลยดูยกเนี่ยนะ92ซามิเปียงมา92อ่ะอะไรโดนอะไรอ่ะตาลาหรือว่าไม่ได้แบตเตอรี่เสียอ่ะดูไหนมาอะมังอ่ะเนาะยายน่ะเสร็จตัวมั้ยส่วนเนาะอะอัญญาตมาไหนไม่ชื่ออยู่อ่ะดิกุก็เลยห่มไหนมาอ่ะอะมังอ่ะโชว์เนาะพุ่งเส้นป่วยโหล้งเย็นเลยส่วนเราด่าပေးရဖုန်းနံပါတ်ပါเนาะ KB တွေဝေးတွေရှိပါတယ်ဗျာเนาะတွဲပြီးတော့ကျွန်တော်လောင်းလို့ရပါတယ်ဗျာเนาะဆန်ညာကနေပြီးစပုတ်လိုက်ပါဗျာမင်းတို့လည်းပတ်စံပေးပြီးဆောတယ်ဒီဝေးလောင်းကြည့်လို့ငွေငွေတွေသနာပါတယ်ကိုကြီးအဲ့တော့ဟုတ်နိုင်ပါဗျာအမတ်ကเนาะအော်တော့မကြလို့လားတွားမို့တက်စော်တဲ့အချိန်အမတ်ကတို့အမတ်ကွာကြီးကနေကလိုက်လာတာဗျာเนาะအော်တော့ဗီဒီယိုကတော်ကောင်းတယ်ဗျ။နိုင်ဟုတ်ပါဗျ။ပြစာမေးတော့ပြောင်းထူဒီကွာ။ဆက်မှမတက်ဘူး။မာရ3ပြီမေ။ကျွန်တော်ကိုယ်နဲ့ဖောက်ပြီးတော့။ဒီလဲ။ဟောချက်ဒီဆက်မလေး။အော်ဒီမှာတက်ပြီးပေါ့ဆိုတော့ဝင်။ဟောကျမင်းကလူကြီးကတော့ဟုတ်နိုင်ပါပဲအမကောနော်။လိုက်ကောင်းနေကျွန်တော်ခေါင်းကျွန်တော်။ဘေးကားထားပြီ။ဒီမြေကြီးလိုက်။ကြည့်ရတဲ့စီကော။ဟိုင်းဟုတ်ပါ။အမဟုတ်နိုင်ပါဗျာနော်ရှင်းလို့ဟာအဲ့ဒါလည်းရှင်းထူတာဗျာနော်ဘက်ကနေဟုတ်နိုင်ပါဗျာနော်တာကီးတော့ပွဲမရှိပါဘူးဗျာနော်တာကီးကနေပြီးတော့มาပဲဗျာနော်နိုင်ဟုတ်မင်းရေးထူတာဘက်ကနေသောက်ပြန်ရဲကွေဟုတ်နိုင်ပါဗျာเนาะအမကစုပါရကလေး
့ဟုတ်နိုင်မယ်ဗျအမကတော့လူးနေတယ်နော်အဲဟုတ်ဗျတို့လမ်းရှယ်ဒီလုတ်ပြရအောင်နော်ကလူလေးတွေဝင်းပြီးတော့ဘောလုံးလေးပြပါအဲ့ဘောလုံးပေါ့ပါဦးခင်ဗျာဘောလုံးကိုကြီးတဲ့တယ်ဘောလုံးလေးဝင်လာဘောလုံးလေးကြီးရတယ်ပါဝင်နေဟုတ်ကဲ့အမကနိုင်ဟုတ်ပဲနော်ဟုတ်နိုင်မယ်ဗျအမတပ်ပဲပြပြလဲတကယ်လို့အမက်ပြန်နေမှာပါဒါလေးတော့မောင်ဘီကိုတွေကဒီကလုံးလုံးဆက်လိုက်ပြူသွားတာဗျဟုတ်နိုင်ပါဗျအမကနော်တို့တည်လားစကဲမပြောင်းတော့စကဲမပြောင်းကြာပါတယ်ဗျာနော်စီးလေးကိုရှက်ပြီးကြာပါတယ်ပွိုင်းနိုင်ပါမယ်နော်ကျွန်တော်ပြောရတဲ့အတိုင်းဖြစ်သွားပါပြီနော်မက်အောက်ကအနေကြီးကနေပြီးတော့အောင်းတော့ဒီကိုတွေကတော်တော်လို့လို့ပါပဲဆာမင်းနဲ့ပြီးပြီးတဲ့ဟာဆာမင်းနဲ့ရှင်းလုံးလို့ပြီနေရောပေါ့哎加进少女咱们对面那都多少မကြာကြီးစောနေနော်ဘေးပြေမှာပြီးသွားတယ်ကနော်ဒါကြီးမင်းတော်တော့ပြလက်ပွိုင်းလာဗျာတော့အမကတော့ဘကပဲပြန်နိုင်ရောမလားဒီကနော်ဘာမစုဖြစ်သွားတယ်ဘာမစုဖြစ်သွားနိုင်တယ်ဗျာဘလို့ဆိုအလုံးကြီးပါလေပွိုင်းလက်ပါဗျာနော်လက်ပွိုင်းမြတ်အမကနော်ကျွန်တော်ပေးလေးလိုက်ရင်ရှဲလေးလေးလုပ်ပေးကြအောင်နော်ဒါပွိုင်းလက်ပဲအမကနော်ကဲပွိုင်းနဲ့ကြည့်နေတာမလို့ပြလက်ပွိုင်းလာပဲဗျာနော်ဟုတ်စိနေကဲကဲပွိုင်းမပြီးသေးပါဘူးကြီးနော်ပွိုင်းရွှေငါမလာလို့တယောက်စားတောင်းနေမှာမပေးလို့ဗျာနော်ပွိုင်းကဒါဖြစ်မလားရွှေငါနေမှာကိုပကွက်နေတော့ဆက်နေနော်ပွိုင်းကဖြစ်မလားပေးမလားပေးမလားမသိဘူးကြာနေနေတော့မူးလေကွာတလားဘွေဘာကလက်ပွိုင်းပါလေဗျာနော်လေးလားလေးလားဟုတ်တော့စာရင်ထူလားဝေးနေဗျာနော်ပွိုင်းရတော့လပ်ပွိုင်းနော်မကတော့ရာဘီချင်းပါအလုံးမတော်ရတာကွာရှင်းပါလို့မာရတာနောက်ပြည့်တယ်ဟောလာရတာတော့မင်းလောက်ကွာတော့လက်မရှိဘူးနော်ကျွန်တော်ကလူဘောလီဝါကလူတွေလည်းဝင်ပြီးတော့ share ပေးကြအောင်နော်က
Okay, on doit savoir les salaires du dîner. Mais ça, on y a un peu de temps. On doit savoir les salaires du dîner, non? Je suis gagné en Chine, ça, ça, tout. Alors, on est gagné. Je suis gagné en Chine, ça, on est gagné en Chine.比娃娃一样，那会呢？啊，比小娃娃，给都小娃娃了，喏，那么路，矮娃娃嘞，上俺们西门嘞，喏，父亲不哩拉路线，就来十多米了，喏。啊，老不会太深了。没叫没叫没叫啥，记一下，来我手里来了。没叫那个窗户高，啊，不是下去，剩下吧。不来了，哥。这户外家我也累了，背包快撇了。好了，跑那路嘛，跑那不溜溜，哎，我稍微的不过来。稍微不过来。哎呀，我身都不会来洗的了，我身都不会来。我等我，我等你。不是，你干嘛呢？啊？来来来，不是，不是，我这我这玩的，这玩了，这玩上，这地方比这玩少嘛，明白喏？就这玩讲六明白喏？哎，县里六不讲。不是，你这玩不喏？来里看他吃来没喏？这边六明白。